ကျွန်တော်တို့ရဲ့ရှာနေကိုကြေးချူအပ်နေကြတဲ့ပရိသတ်များမုံကုံမျိုးရဲ့လက်ရှိဖြစ်ပြနေတဲ့အနေအထားကို DNA ရဲ့ PDF တွေရဲ့အများတော့ဒီမုံကုံမျိုးကိုတော့လက်ရှိဒီပေါ့နော် DNA RNA တွေကအုတ်ချုပ်နေပေါ့နော်ကျော်ကအင်္ဂလိပ်စာနဲ့တတ်ထားမှုဒီကောင်းတဲ့စိတ်ကလေးပြောတတ်ထားမှုနော်အဲ့တော့88မျိုးဆက်88မျိုးဆက်ကျောင်းနှောင်းအဖွဲ့ကနေစတင်ထွက်ပေါ်လာပြီးနေပြီးတော့ကိုဗာဒီဒီမျိုးနဲ့ကိုယ်စားလှယ်ဖြစ်ခဲ့သူDNA LA ကိုရောမိုးကုတ် PDF အခွဲကိုပါဥဆောင်နေတဲ့ရေကူရွာရမင်းသူရဲ့စီယုံမှုအောင်မှာမိုးကုတ်ကြောင့်ပြက်လုပ်ငန်းရှင်များလဲပူပေါင်းပါဝင်လာတာကိုတွေ့ရပါတယ်ဗျဒီထဲမှာDNA နဲ့ကြောင့်ပြက်သူ့ဖော်ရေးလုပ်ငန်းတွေကိုအကြီးအကျယ်လုပ်ကိုင်ကြမဲ့သူတို့ရဲ့စည်းနေကိုလဲပေါ်လာတာကိုဦးစင်းတို့အနေနဲ့တွေ့ရှိရတယ်ဗျာကြားသိရတယ်ဗောနော်အဲ့မဲ့ရောဆက်ရွှေလိပ်ပြဟိုတယ်ပိုင်ရှင်နဲ့အောင်စုရတနာရှင်ကြောက်မြက်လောက်ွက်ဒေါက်တာကြောက်ကေခိုင်နဲ့နော်အဲ့မဲ့ဒေါက်တာကြောက်ကေခိုင်ကင်ဘရိတ်ဟိုတယ်ကင်ဘရိတ်ဟိုတယ်ပေါ့နော်ဒီတို့ဒီဥဆောင်တာတွေကိုဒါဒီအနေနဲ့အတူပေါ့ဗျာဥဆောင်တာတွေကိုဒါတွေ့ရှိနေတာတွေကိုလည်းဥစဉ်တို့ဒါကကြောက်ကြိမ်ခိုင်ပေါ်ကိပရိဟိုတယ်ဒီလူတို့တွေဥဆောင်လာပေါ့နော်ချိုတူးရခင်ချင်းမြိုင်စားတော့ဆိုင်ကျော်ဝင်းစံပြမုံတိုက်ပိုင်ရှင် DNA နဲ့ပူပေါင်းပြီးမိုးကုံမျိုးအုတ်ချုပ်ရေးအဖွဲ့မှာဒါပါဝင်လူတွေကတော့ဝင်းတင်စီဝင်းသားယာဇော်ဝမ်းမျက်စိရနာကူညီရေးမွေလေးပန်းတိန်ဆရာစံစေးဂေါ်ရခါလူမျိုးတောင်ကချင်ရက်တာထွေးအောင်ဇေဟောင်းရက်တို့လည်းဖြစ်တယ်တဲ့ဒီလူတွေကလက်ရှိအနေအထားမှာ DNA နဲ့ပူပေါင်းပြီးမှမိုးဘိုးရဲ့ဒါငကောကဒီလူတွေဆိုတာတက်မတော်ကိုသူတို့ချစ်ပါတယ်တက်မတော်ကိုကြိုက်ပါတယ်တက်မတော်ကိုလက်ခံပါတယ်ပေါ့တက်မတော်အုပ်ဆိုးစဉ်ချိန်ခါတုန်းကတက်မတော်ရဲ့အချို့အကြီးအကဲတွေနဲ့ပေါ့ဗျာမိုးဘိုးမျိုးကြီးကြာရှုံးသွားတယ်အဲ့ဒါလေးပါတယ်မိုးဘိုးရဲ့ထွက်တဲ့ပထမကြီးကိုတချို့ကြီးကဲတွေကလေငွေတန်ကိုလက်ဆောင်ပန်းနာတွေကိုမခံနိုင်တာပေါ့ဗျာမခံနိုင်တာပေါ့နော်စစ်သားစိတ်တွေပျောက်ပြီးမှစီဝိုင်းစိတ်တွေကူးပျောက်သွားတယ်အများကြီးရှိတယ်အဲ့အခုဒီလက်ရှိခင်ဗျအဲ့မှာအဘအဘဆိုတဲ့ခေါ်နေတဲ့သူတွေကအခုအဘကိုပုံကန်းနေလက်ရှိနားသက်ကဆိုရအောင်ပုံကန်းနေအဲ့ဆိုတော့ဥစဉ်ပြောသွားတဲ့လူတွေကရန်ကုန်နေမှာလည်းသူတို့စီးပွားရေးတွေရှိတယ်မန္တလေးမှာလည်းသူတို့စီးပွားရေးရှိတယ်ပြည်ဦးလွင်မှာလည်းသူတို့ပိုင်ဆိုင်မှုတွေရှိတယ်အဲ့တော့သူတို့ဒီချိန်မှာတရားနေနဲ့ပူပေါင်းလာတာနိုင်ငံတော်ပုံကန်းတာပဲနိုင်ငံတော်ဆိုရအောင်စန့်နေတာပဲအမေတို့ငါတို့ကဒါပဲကွာငါတို့အကြမ်းဖက်တဲ့မင်းတရားမှုဝင်အကြမ်းဖက်တင်နဲ့ပေါက်ပြီးငါတို့စီးပွားရေးငါတို့လုတ်တယ်ကွာဆိုတာဟာနဲ့ပူပေါင်းလိုက်တာပဲအခုဆိုသူတို့တွေဒါထွက်ပေါ်လာနော်စည်ရင်ဆိုတာမတေချာဝဲနဲ့ထွက်ပေါ်မလာဘူးနော်အဲ့တော့နောက်သက်ကဆိုရအနေနဲ့ဘာလုပ်တင်နေလဲမဟုတ်ဘူးမဟုတ်ဘူးဘာလုပ်မှလဲခုကြောင်းမြတ်ယရနာကြီးတူးတယ်ဘာလုပ်မှလဲနော် PDF ခေါင်းဆောင်တွေလည်းရှိပြီနဲ့လေ PDF ခေါင်းဆောင်ရှိပြီလေ PDF ခေါင်းဆောင်ဒီလုတ်ချင်တိုင်းလုတ်လို့မရဘူးသူကလည်းဒီပလောင်ရဲ့လက်အောက်ခံအနေထားတစ်ခုကိုပဲလုတ်နေရတယ်လို့ဦးစင်းတို့ဒါခိုင်လုံတဲ့တည်င်းပေါ့ဗျာခိုင်လုံတဲ့တည်င်းကိုဦးစင်းတို့အနေနဲ့ဒါကြားတိထားတယ်အဲ့တော့ဦးစင်းတို့လူရင်းကိုပြောချင်တာကမိုးကုတ်မြို့ကိုဒီလုပ်ငန်းတွေလူဖို့ကိုလှုပ်ဆောင်နေတဲ့ဒီတည်င်းတွေကဒီအကျန်းဖက်တွေနဲ့ပူးပေါင်းပြီးလုတ်နေတဲ့လူတွေကိုခင်ဗျားတို့အနေနဲ့နတ်သက်ကဆိုရနေဒီတိုင်းကြည်နေတော့မှာလားဒီတိုင်းပြုတ်ထားမှာလားဒီတိုင်းပြုတ်ထားမှာလားဘာလို့မှလဲအခုတို့တို့လုပ်ငန်းတွေစပြီးကောင်းဆယ်ဖုံးနေပြီသူတို့တွေတထေးတွေတချို့အဲ့ဘက်ကိုရောက်သွားပြီလုံးမလုပ်ငန်းတွေဒီအထက်မှာလုတော့မယ်လုတော့မယ်အချက်ဘက်ကိုအခွင့်ကြကြာနာပေးပြီးမှာအခွင့်ကောင်းများစွာပေးပြီးမှာဒါတွေကို SB ရောပေါ့ဗျာစာတုံးလုံးတွေရောထောက်လန်းကြီးတွေရောစာဖာတွေရောအကုန်လုံးဌာနဆိုင်ရာဝန်ထမ်းတွေရောသူတို့လည်းအကုန်လုံးတိကြပါပဲတိမှာမတိဘဲတော့မလို့တိမှာအလားဥစဉ်တော့ပုံမလေးလေးပါသူတို့တိထားတဲ့နိုင်ငံတော်အကြီးအကဲတွေရောမတိဘဲနေမလားတိမှာပဲမကုတ်မြို့မှာဆိုလို့ရှိရင်ခုအခွင့်အရေးဗျာမြောင်သားဆိုပေးဆောင်နေရလှုပ်ဆောင်နေရတယ်ဟုတ်လားအများကြီးအမှန်တော့တချို့ဆိုလို့ရှိရင်ဒီမန္တလေးတချို့မန္တလေးရန်ကုန်နေရာတွေကနေတချို့တထေးတွေခင်ဗျာဥပမာပြောမယ်ဗျာကျို့တို့ဒီတပိတ်ကျင်းမှာဆိုလို့ရှိရင်တထေးနဲ့ဥတုံးလောက်ရှိတယ်ဒီရွှေနဲ့ပတ်တဲ့အဲ့တထေးနဲ့ဥတုံးမှာတပ်ပရောကိုအမှန်တကယ်ချစ်တာဆိုလို့တကယ်
Yen and Alona Rega, Damaro, the Gay, Yoyo Gogon, and Mamanga, Tauban, Chitas, the Uveshi, the Cholu, the Quan in Hara. The Cholu, the Quan in Hara. No? I imagine she love him, and I imagine you produce a young Dima, Quan in Hara. As you Tainanga, Madame Sayi, if we be Tainanga, my isn't in Danny, every she here. Diamond, call you, maybe you have easy, she never want to do Diamondi. Diamondi. Damaro, Chichian sounded, Damaro, the Vianaga top band, my top band, young sounded. So, a party in a cock with my call yard. A party that the dinner was shooting. Quat I tell, no, quat I tell. A chinny guy who wet, chinny guy, and divers upon the moon. I'm a quat matina, so that he did whatever she did. I, that he did who are let, the way Jim. See that John and John and I did it. Damaro and in it. Belini diarani. Belini young other than it. Corona, her mother, they be my young Jim machine. No? Did you young a road to get over and Mogu Mujo Gilaya? Mogu Mujo Matasia, Baba, call it a hilly. A good deal in a bubam be my determined and I do for you and Sarome. Sarome. Did you hear by Samudia, Yango Malaysia, Bulu Malaysia, Manali Malaysia? Chajana, women are Majivan, Chajana, Dario Portoame, Dario Loame. Chebe says, yeah, Chebe, I'm a son of Jajana. Mogo Malay came out of Gulu in my city, Rabe. Mogo Malay Gulu in my mother, she Tara Uzena, the local Molo Gonia Mofuno. I do the Uzena dilemma, you know, yellam and you Tavina Diluria, look, I'm on Diluria, look, Shabu Negua. The show Damarora, a chigaria, Uzino, the temple, her eyes, she did. Pomoe, the load of the bureau in the Jalabiolo Mogombia. Pomoe, the Lagua, Lugini, the Romania, Uzabi, Lugini, the Romagida, yeah. Rana Uzino, Wendaware, Uzino, Hari, or Dima, you be it, Chopiaso, the Bari, Chides, or Wendare. Uzino like the solution at the Chisaba and Yazo Gono Gide. Wendare, Uzina. ตัวจี้တော့ဦးဇင်းတို့ဟာတွေဟာဒီအမအမှန်သူတွေခွဲကြလို့ရတယ်ဟာပေါ့ကိုတော့တင်ရဖာပြောသွားလဲဟုတ်လားမဟုတ်လားဆိုတော့သူတို့တွေနေလဲထူပြီးမှထောက်လန်းစရာမလိုတော့ဘူးပေါ့ကိုတော့ပြောရတယ်ညာလေးအေးဆေးစုံစမ်းလိုက်အောင်မယ်စုံစမ်းလိုက်အောင်မယ်ရဲလဲထုံနီးတူသွားပဲစုံစမ်းလိုက်အောင်မယ်အဆက်ပြေလဲဒီတိုင်းပဲစုံစမ်းလိုက်အောင်မယ်ထောက်လိုက်အောင်မယ်ပေါ့ကိုတော့ပြောတာဟုတ်လားမဟုတ်လားဆို
န်းကြည့်လိုက်ပါပေါက်ကိုတော့ပြောတာမဟုတ်ဘူးလားဟုတ်တယ်လားဘယ်တထည်တွေရောက်နေပြီလဲဘယ်တထည်တွေမန်နေဂျာတွေမုတ်ကုတ်ကိုရောက်နေပြီလဲဆိုတော့မုတ်ကုတ်မှလည်းဒီချိန်ထိကိုလူတွေရှေးတာပဲနော်ကိုလူတွေရဲ့ဒါမှမဟုတ်ပြောတော့တလန်ပေါ့ဗျာရှေးကြနေတာပဲကြာကြာနာစုံစမ်းကြည့်တိနေရတာပဲကဲနော်ဒီဦးဇင်းတို့ဒီဆန္ဒပါတဲ့ဒီချောင်းချောင်းကြီးတို့မှရွှေတော်တွေပိုက်ရင်နေဆိုတော့လဲတမတော်အမှန်တကယ်ရှိတာဘယ်တထည်တွေလဲဘသူတွေလဲဆိုတာကိုကြွယ်ပြဖို့တော့လိုတယ်လို့ဦးဇင်းအနေနဲ့ဒါပြောပြခြင်းဖြစ်တာပေါ့နော်ဒါလေးကိုလည်းဒါမျိုးများအလုံးကိုဦးဇင်းကပြောတဲ့ဆိုတာကတိုင်းပြည်ရဲ့ကိုတိုင်းပြည်ကိုလူမျိုးကိုဘာသာတရဏာကိုပြောတာဘာသာတရဏာအတွက်ကိုပြောပြတိုင်းပြည်အတွက်ကိုပြောခြင်းဖြစ်တယ်တစ်ချိန်ကအဖအာဘအခုမှအကျန်းဖက်နဲ့ပူပေါင်းပြီးမှသူတို့တကိုယ်တည်းစီးပွားရေးလုပ်ပြီးသူကဘယ်လိုပဲစီးပွားရေးလုပ်လို့ဘယ်လိုတရားမဝင်အဖွဲ့အစည်းနဲ့ပေါင်းတဲ့စီးပွားရေးလုပ်တဲ့ဆိုရင်အဲ့ဒါနိုင်ငံတော်ပုံကန်တာအဲ့ဒါအကျန်းဖက်ကိုအားပြီးအကျန်းဖက်ကိုထောက်ပံ့တာပဲလို့ပေါ့ကိုတော်ကတော့တုံးတက်တယ်မြင်မိတယ်လို့နတ်သက်ကတာဝန်ရှိလူကြီးမင်းများနဲ့မန္တလေးတိုင်းအကုန်လုံးတာဝန်ရှိနေပြီးတော့နတ်သက်ကကာကြော်ကြီးဒူးချုပ်ကြီးအောင်ဘောပေါ့ဗျာပြည်သေးရမစတိုင်းအကုန်လုံးဗျာမန္တလေးတိုင်းမုံရွာအကုန်လုံးပေါ့ဗျာအကုန်လုံးဦးစင်းကဒါလေးကိုခြားပြခြင်းဖြစ်ပါတယ်ဗျာကဲအားလုံးဒါပါပဲဗျာ